တကယ်ကျွန်တော်အလုပ်ပဲမိင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကိုရဲ့တစ်ပတ်မြတ် Anime ကတော့ The Amazing Shadow ရဲ့ Season 2 Episode 1မှာဖြစ်ပါရယ် Season 2ရဲ့အစမှာတော့ Shadow အဖွဲ့ဝင် Delta ကတောင်ကုန်းတစ်ခုပေါ်ကိုပြေးတက်သွားပြီးအနီရောက်ညရဲ့အောက်မှာလှုပ်ရှားနေခဲ့တယ်あなたの前では刀しね。ミスコシカマさんもらシェローフェウェンに上にじゃが、ピーケレ大移転越えじゃん。メガタイミーがディアブロスカイへ借りをやしけて。ဒီတိုင်းဆိုရင်နောက်ထပ်မစ်ရှင်တွေကိုစတင်လို့ရပြီ။ဒါပေမဲ့သတင်းတစ်ခုတော့ရှိတယ်။ဒီရပိုင်း Lawless မြို့တော်မှာစုကြီးတွေကောက်နေတယ်လို့ကြားတယ်။အဲ့ဒီနေရာကဒူးချက်ကိုင်းတွေပြည့်နေတော့ဘယ်တိုင်းမီကမှမအုပ်ချုပ်ကြဘူးလေ။ဒါနဲ့အနံ့ရတယ်။အဖွဲ့သားတွေလည်းအံ့ဩသွားကြပြီး Lawless မြို့တော်ကသွင်းညီနံပဲ။တကားတွေပိတ်လိုက်ကြကကောင်းကင်ကိုကြည့်လိုက်တော့လကအနီအောင်ပြောင်းနေတာကိုတွေ့ခဲ့ရတယ်။လအယောင်ကထူးဆန်းနေတယ်။အဖွဲ့သားတွေချားမှလည်းအဲ့ဒီအကြောင်းကိုတီးတူပြောနေတာကြောင့် Alpha ကအလုံးတိတ်ဆန်းဒီကိစ္စကိုငါတို့ဖြေရှင်းကြမယ်။နေအောင်အဲ့ဒီကိစ္စကိုငါပဲကင်တွေ့မယ်။သခင်ကြီးကြောင့်လည်းဖြေရှင်းမလို့လား။အနေရရှိနိုင်တယ်။စိတ်မပူကြနဲ့လကအကြောင်းပြောင်းုံလေးပါဒူးထောက်လိုက်ကြပြီဒါဆိုရင်တခင်ကြီးရဲ့အမိန့်ကိုနာခံဖို့အသင့်ပါပဲဒန်နာယီလာဝန်းနီကမျက်စိရှိကိုရောက်လာပြီးစိတ်ဝင်စားစရာပဲ Lawless မြို့တော်မှာတော့ရွှေနဂါခီမီကီနဲ့ Quentin တို့ရောက်နေကြပြီအဲ့ဒါဘာလဲကွာ Lawless မြို့တော်ကိုအုပ်ချုပ်တဲ့လူ၃ယောက်ထဲက Black Queen ရဲ့အနီရောင်ရဲတိုက်လေဖုတ်ကောင်ရဲတိုက်လို့ကြားဘူးတယ်လူတွေကငက်ပြက်နေတော့ဖုတ်ကောင်တွေလိုပဲနော်ရုတ်တရက်ရည်တန်းကိုကြားလိုက်ရလို့လမ်းသွားကြတယ်မင်းတို့လိုတာဆန်ကောင်တွေကဒီကိတ်ကိုဖျောက်ခွင့်မရှိဘူး Black Queen ရဲ့လူတွေပဲရမယ်ဟဟပဲငါတို့ကသူ့ရဲ့အဆောက်နေပါကွာငါကိုဂျင်းလာထဲ့နေတာပဲဝိယုံကိုချက်လိုက်တော့လက်ပြက်နေတာကိုတွေ့လိုက်ရတယ် Black Queen ကြောင့်ပဲငါရဲ့လက်အဖျက်ခံလိုက်ရပြီဒီဝင်ပေါက်မှာအင်ဆောင်ခွေးလုံနေရတာလေခံပေါ်ကွာငါတို့ကမင်းတို့ဆောက်ပေါ်မှာမဟုတ်တာငါကိုလည်းအရှင်ကအဖျောက်နဲ့ဆိုးလို့ခေါ်ကြတယ်ဟမ်အဖျောက်နဲ့ဆိုးစုကြီးအများဆုံးကောင်လားအေးအခုတော့ဆောက်သောသားတွေကိုဆုံးမဖို့ချိန်ရောက်ပြီခုံအုပ်ပြီးတိုက်ခိုက်လိုက်တယ်နောက်တနည်းမှာတော့ခါကန်နူနဲ့အမားဖြစ်သူကလဲတို့လည်း Lawless မြို့တော်ကိုကြောင်းနေခဲ့ကြတယ်။ Lawless မြို့ကစုပ်ပြက်နေတာပဲ။ဒါနဲ့ငါတို့ဘယ်ကိုသွားနေကြတာလဲ။ရှာမရှင်နဲ့လိုက်ခဲ့။ကလဲကဘူရှင်ပြိုင်ပွဲမှာချန်ပီယံဖြစ်ခဲ့ပြီးနောက်ပိုင်းမှာတော့ဖုတ်ကောင်ကိစ္စကိုစုံစမ်းဖို့အတွက် Lawless မြို့တော်ကိုရောက်လာတာပဲဖြစ်တယ်။မင်္ဂလာပါမမလေး။တင်းကြောက်လာတဲ့ကျွန်ပေါင်းလေးတွေကိုအားပေးပါအောင်။ဇီလျှော့ပေးမယ်လေး။တန်ချိုးနဲ့ချီဟာတဲ့ကီမီကီကိုတွေးလိုက်ရကဒီဘဲကိုမြင်ဘူးတလို့ပဲ။မကြိုက်ရင်နောက်တစ်ယောက်ရှိသေးတယ်နော်။တွဲလောင်းကျနေတဲ့ကွင်တန်ကိုတွေးလိုက်ရတယ်။တော်ပြီမဝယ်တော့ဘူး။သွားကြစုခါကန်နူ။လက်လျှောက်ခိုင်းလဲရပါတယ်ဗျာ။မရဘူး။ပြောက်သွားလိမ့်မယ်။ညနေရောက်တော့မြို့ထဲမှာမုံစားနေရင်ကပိုင်းတိုက်တွေစီကနေပြန်နိုင်နေခဲ့ကလမ်းကြားတစ်ခုမှာတော့ဖုတ်ကောင်ကိုရှက်ကျွေးနေခဲ့တယ်အထိုးခတ်နေရတဲ့ဂိုးမျိုးနဲ့ဝင်ကဖုတ်ကောင်တွေလိုပဲဒါကြောင့်ဒီမျိုးကဖုတ်ကောင်မျိုးတော်ဖြစ်နေတာပေါ့ရုတ်တရက်လရဲ့အယောင်ကအနီရောင်ပြောင်းသွားပြီးအထိုးခတ်နေရတဲ့ဖုတ်ကောင်လည်းစိတ်ရိုင်းနေဝင်လာခဲ့ကလူတွေကိုဆက်ပြီးတိုက်ခိုက်တော့တယ်ဂိုးကြိုက်တာခံလိုက်ရရင်ဂိုးဖြစ်လာလိမ့်မယ်လာဝန်းနေရင်မှော်စွမ်းကြောင့်ဖြစ်ရမယ်မျိုးကလူတွေစီကိုကူးဆက်လာနိုင်တော့ငါပဲရှက်တီးပေးလိုက်တော့မယ်ရုတ်တရက်ဆော်လင်းတပွေပေါ်လာပြီးဖုတ်ကောင်တွေကိုရှင်းပြလိုက်တယ်ငင်ကဘာသူလဲငါနာမည်က Mary ဖုတ်ကောင်မုံဆိုးမဝါမိုက်တာပေါ့လကနီနေပြီအချိန်မရှိတော့ဘူးမသေးချင်ရင်ထွက်ပြေးတော့ကောင်လေးပြောပြီးထွက်သွားခဲ့တယ်ခေါ်တယ်ဝါတဖက်မှာတော့ကလဲကခခဲနေကိုလိုက်ရှာနေတော့တဲခုခန်းထဲကိုဝင်လာတဲ့ဖုတ်ကောင်ကိုရှင်းပြက်လိုက်ရကကောင်လေးတက်ကိုတွေးမိသေးလားမတွေးမိဘူးဗျထွက်သွားခဲ့တယ်မြို့ထဲမှာတော့ခခဲနေရဲ့ဘော်ဒါတွေကစောင်းကြမြိုင်မှာဖောင်းတိုင်းကျွေးဖို့လုပ်နေတော့ဖုတ်ကောင်တွေရောက်လာခဲ့ပြီဒါကြောင့်ပြီးလို့အနားယူနေတဲ့ဒုတ်ထိုးမဲမာရီနိုင်ရဲ့အခန်းကိုလည်းဖုတ်ကောင်ဝင်လာတာကြောင့်လှန့်သွားခဲ့တယ်အဲ့ဒီအချိန်မှာပဲခခဲနေရောက်လာခဲ့ပြီဖုတ်ကောင်ကိုရှင်းပြက်လိုက်ကထပ်ပြီးတော့ကလေးမလာကနေနေပြီအချိန်မရှိတော့ဘူးနင်ကဘာသူလဲငါနာမည်က Shadow ပြောပြီးထွက်သွားခဲ့ကမြို့ထဲမှာလည်းဖုတ်ကောင်တွေရှယ်ချမ်းနေတာကြောင့် Marina လည်းထွက်တော့ပုံဆုံးဖြတ်လိုက်တယ်ပြီးနိုင်ရင်ပြေးကြစမ်းလွတ်မမထင်ကြနဲ့သခင်မ Yukimi မြို့ထဲမှာဖုတ်ကောင်တွေရောက်နေကြပြီခလဲလည်းခခင်တို့သိပြီးထင်ပြီးငုံနေတော့ Mary ရောက်လာခဲ့ကကောင်လေးတက်ကိုရှာနေတာနင်လားအခုသေးသွားပြီလေမဟုတ်ဘူးအဲ့ဒီကောင်လေးကိုတွေ့ခဲ့တယ်သူ့ကိုဖုတ်ကောင်ဘုရင်မရဲ့တပည့်တွေကခေါ်သွားကြပြီဘယ်ကိုခေါ်သွားတာလဲအနီရောင်ရဲတိုက်ဖုတ်ကောင်ဘုရင်မရဲ့ရဲတိုက်ထဲမှာရစ်ပူစော်ဖို့အတွက်ဖမ်းသွားတာနှစ်ပေါင်းများစွာအိပ်ပျော်နေတဲ့ဖုတ်ကောင်ဘုရင်မ Alice ဘက်ကိုနှုတ်ထားဖို့အတွက်လူငယ်တယောက်ရဲ့သွေးကိုလူချင်နေခဲ့ကြတာအနီရောင်လနဲ့ရစ်ပူစော်မဲ့သွေးကိုပေါင်းဆက်လိုက်ရင်ဖုတ်ကောင်ဘုရင်မနှုတ်ထလာလိမ့်မယ်ဖုတ်ကောင်နေရောက်လာတာကြောင့်တိုက်ခိုက်ဖို့ပြင်ဆင်လိုက်ကြကငါနာမည်က Mary ငါရဲ့ပြစ်မှတ်က Alice ဘက်ရဲတိုက်ထဲကိုလိုက်ခဲ့မလားကောင်းပြီလေပူပေါင်းကြတာပေါ့ဖုတ်ကောင်တွေကိုတတ်လိုက်ကြကဝင်းမဲ့လန်းကိုငါတိတယ်ဒါဆိုရင်သွားကြတာပေါ့မယ်ရီတစ်ဖက်မှာတော့ခီမီခီနဲ့ခါခဲနိုရဲ့ဘော်ဒါတွေလည်းဖုတ်ကောင်တွေလိုက်နေလို့ပြေးနေရပြီအဲ့ဒီမြင်ကွင်းကိုလူကြောက်ကစောင့်ကြည့်နေခဲ့တယ်ခါခဲနိုလည်းအသက်ရှင်တဲ့လူတွေကိုလိုက်ခဲ့နေရပြီရဲတိုက်ထဲမှာတော့အရှင်ခရစ်စတန်ရစ်ပူစော်ဖို့အတွက်အစင်သစ်ဖြစ်နေပါပြီဒါပေမဲ့ကျွန်တော်တို့ရဲ့ပလန်ကိုနှောက်ရှက်နေတဲ့လူတွေလည်းရောက်နေကြတယ်အဖျော်ရဲတိုက်ကမြင်ကွင်းမှာယူမီကီနဲ့အနောက်ရောက်ရဲတိုက်ကဂျကားနဲ့လာထားလိုက်စမ်းမှာဘီယမနှိုးလာရင်အကုန်လစ်သွားလိမ့်မယ်နောက်တယောက်ရှိသေးတဲ့အရှင်ခရစ်စတန်မြို့ထဲမှာတော့ယူကီမီနဲ့ဂျကားနဲ့တို့ရှင်ချနေတော့ခါခဲနူပေါ်လာခဲ့ကဘယ်ကဆောက်ကလေးလဲကွာနင်ကဘာသူလဲငါနာမည်က Shadow အရှိန်ထဲကနေအမဲလိုက်မဲ့လူအစုံကြီးချုပ်ပေးခဲ့ကြလို့တကယ်ကျင်းတို့အလုံးကိုထူပဲချစ်လို့တင်ရှိပါရယ်